မင်္ဂလာပါရှင်ကျမရော်ဝန်ဒီပါ DV ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ရှမ်းပြည်နယ်မြောက်ပိုင်းတီဘောလာရှိုကြားကစစ်ရင်ချောင်းကူကွန်ခိုက်ယာယီတရားကိုကားငယ်တွေဇန်နဝါရီလ28ရက်နေ့ကနေစပြီးဖျက်ဆီးနိုင်ပြီလို့ရင်မောင်းနေစီကနေသိရပါတယ်6ဘိန်းကအင်စီကားငယ်နဲ့အန်စာရုံးတွေတွားလို့ရပြီးနေ့စဉ်မနက်6နာရီကနေည6နာရီထိစစ်ကောင်စီတပ်ဖက်ကဖျက်ဆီးတော်လာခွင့်ပြုထားတယ်လို့ရင်မောင်းတယောက်ကပြောပါရယ်တရားဖျက်ဆီးကားကိုတော့တတ်မှတ်နှုံထားအတိုင်းပေးဆောင်တွားလာရမှာဖြစ်ပြီးတီဘောဘက်ကနေလာရင်စစ်အင်တရားအနီကညာဘက်လန်အတိုင်း15မိနစ်ခန့်တွားရကလာရှိုဘက်ကလာရင်စစ်အင်ရွာအဝင်နှက်စင်ညောင်ပင်အနီကနေဘယ်ဘက်ကို15မိနစ်လောက်မောင်းနေရမယ်လို့ရင်မောင်းနေစီကနေသိရှိရပါရယ်ကွန်ခိုက်ယာရီရာကိုရေရှည်အသုံးပြုနိုင်ဖို့အတွက်ဇန်နဝါရီလ29ရက်နေ့ကနေစပြီးခီးတဲ့တင်ရင်ငယ်နဲ့ကိုပိုင်ရင်ငယ်တွေကိုသာဖြတ်တန်းသွားလာခွင့်ပြုတော့မယ်လို့ယာယီတရားကြီးကြပ်ရေးတာဝန်ခံကခီးသွားရင်တွေသိရှိနိုင်အောင်လူမှုကွန်ရက်ကနေတဆင့်အသိပေးထားပါရရှင်။ရှမ်းပြည်နယ်မြောက်ပိုင်းတီဘောလာရှိုကြားကစစ်ရင်ချောင်းကူကွန်ခိုက်ယာယီတရားကိုကားငယ်တွေဇန်နဝါရီလ28ရက်နေ့ကနေစပြီးဖြတ်တန်းနိုင်ပြီလို့ရင်မောင်းနေစီကနေသိရပါရ။6ဘိန်းကအင်စီကားငယ်နဲ့အန်စာရုံးတွေတွားလို့ရပြီးနေ့စဉ်မနက်6နာရီကနေည6နာရီထိစစ်ကောင်စီတပ်ဖက်ကဖျက်ဆီးတော်လာခွင့်ပြုထားတယ်လို့ရင်မောင်းတယောက်ကပြောပါရယ်တရားဖျက်ဆီးကားကိုတော့တတ်မှတ်နှုံထားအတိုင်းပေးဆောင်တော်လာရမှာဖြစ်ပြီးတီဘောဘက်ကနေလာရင်စစ်အင်တရားအနီကညာဘက်လန်အတိုင်း15မိနစ်ခန့်တွားရကလာရှိုဘက်ကလာရင်စစ်အင်ရွာအဝင်နှက်စင်ညောင်ပင်အနီကနေဘယ်ဘက်ကို15မိနစ်လောက်မောင်းနေရမယ်လို့ရင်မောင်းနေစီကနေသိရှိရပါရယ်ကွန်ခိုက်ယာရီရာကိုရေရှည်အသုံးပြုနိုင်ဖို့အတွက်ဇန်နဝါရီလ29ရက်နေ့ကနေစပြီးခီးတဲ့တင်ရင်ငယ်နဲ့ကိုပိုင်ရင်ငယ်တွေကိုသာဖျက်ဆီးတော်လာခွင့်ပြုတော့မယ်လို့ယာယီတရားကြီးကြပ်ရေးတာဝန်ခံကခီးသွားရင်တွေသိရှိနိုင်အောင်လူမှုကွန်ရက်ကနေတဆင့်အသိပေးထားပါရရှင်။ဖားကဲမြို့နယ်ဝေခါကျေးရွာနဲ့အနီးတစ်ဝိုက်ကျေးရွာကတင်းရှောင်လာတဲ့စစ်ရှောင်တွေအတွက်လူသားချင်းစာနာထောက်ထားမှုကူညီရေးလိုအပ်နေပါတယ်။ဟန်နာပေးပို့ထားတာပါရှင်။ကချင်ပြည်နယ်ဖက်ကမြုန်နယ်ဝေခါကြီးရွာနဲ့အနီးတစ်ဝိုက်ကြီးရွာဆစ်ဆောင်တွေနေရမပြောင်းနိုင်သေးသလိုစောင့်ဝနေရေးအတွက်အလူရှင်တွေရဲ့ကူညီချပတ်မှုတွေကိုတာမီခုံနေရတယ်လို့ကူညီပေးနေသူတူကပြောပါရယ်။ဟိုကရင်မော်ရှန်ကျောင်းမှာတော့လူဦးရေ900လောက်ရှိတယ်။ဟိုကစိန်မြတ်ဒုက္ခကျောင်းမှာတော့900လောက်ရှိ။နောက်မော်ကျောင်းမှာကတော့160လောက်ရှိတယ်လို့စောင့်ဝနေရေးတော့ကျွန်တော်တို့ဒီရအလူရှင်တွေနဲ့လာလူရဟာနဲ့ကျွန်တော်တို့ဒီကံဖက်စီကနေမှကျွန်တော်တို့မန်နေဂျာနဲ့ဟင်းဒီဟင်းရကလေးတော့ဈေးထဲမှာအလူခံထွက်တော့ဗောနော်အခံထွက်တဲ့တရက်ကိုတန်လီအိတ်ကုန်တယ်ဝိဒါ15သိန်းဟင်းဘူးကြီးပဲကုန်တယ်ကျန်လာစီစားရီတော့အကုန်ရှိပြီလားဗောနော်သူများလူရဟာရင်းနဲ့အဲတချောင်းကိုဗောနော်တချောင်းတချောင်းအဲဒီနဲ့ကျွန်တော်တို့ရက်တည်နေကြတယ်ဇန်နဝါရီလ6ရက်နေ့ကဝီခါရေးစကန်နဲ့စစ်တပ်စကန်တစ်ခုကို KNY နဲ့ KPDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်ဝီခါဘက်ကစစ်ကောင်စီတပ်တွေကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာအပြင်လေရင်နဲ့ပါလာရောက်ပုံကျဲတိုက်ခိုက်တာတွေကြောင့်ဝီခါကျွရနဲ့အနီးနာဂဒေသခံ1000ကျော်ထွက်ပြေးတင်းရှောင်းလာခဲ့ကြတာပါလက်ရှိမော်ရှန်ရောက်နေတဲ့ဝီခါစစ်ရှောင်း900ကျော်ဟာဇန်နဝါရီလ6ရက်နေ့ကတည်းကဝီခါတိုက်ပွဲကြောင့်တင်းရှောင်းလာကြတာဖြစ်ပြီးဂျန်နက်ဆန်းအောင်ရာကတရားနီပါကတော့20ရက်နေ့ကမှနောက်တစ်ကြိမ်တင်းရှောင်းလာတာဖြစ်ပါတယ်။ခက်ခဲတွေကတော့အများကြီးပေါ့ကိုကြည့်ရတော့သူတို့ဆိုရင်ကျွန်တော်တို့ဆိုရင်အားလုံးသောက်ဆိုင်ရရဖို့တော့သူတို့ဆိုပါမှန်ပါလို့ကျွန်တော်ကြမှာရေးသူတို့ကအစားအစာပေါ့နော်။အဲ့ဒီဒီနေ့ဆိုရင်လည်းခရီးစစ်ဆောင်ကမှရွက်ကလေးမျိုးရပြတုံးရတော့ရှိသွားရဲ့နော်။အခုလောကစီကတော့ပုံကြီးကြောင်းတုံးကြောင်းနဲ့နော်ဖရာကြောင်းတွေပေါ့နော်ရှင်ကြောင်းတွေမှာဖရာကြောင်းတွေမှာရှင်ကြတယ်ဆက်ပြီးဘောကျန်ဝီခါပြန်လို့မရဘူးပေါ့နော်ဝိခါကြီးရွာကစစ်ကောင်စီတပ်ဗျူဟာကုန်းကို KNY နဲ့ KPDF ပေါင်းတပ်တွေကဇန်နဝါရီလ20ရက်နေ့မနက်အစောပိုင်းမှာတိုက်ခိုက်သိမ်းပိုက်ပြီးကြီးရွာကိုတင်းချုပ်ထားပေမဲ့လက်ရှိအခြေအနေမတည်ငြိမ်သေးတာကြောင့်ကြီးရွာနေပြည်သူတွေနေရပြန်လို့မရသေးဘူးလို့ဒေသခံသူကပြောပါတယ်အခုလက်ရှိကတော့ကျွန်တော်တို့ဒါဆိုင်ဒီရမ်းမှာကျွန်တော်ပြန်မဆုံးမပြန်လို့ရမယ်။ကျွန်တော်တို့လို့မပြန်ရင်တော့ဒီပြည်သူတွေသိမချသေးဘူးဒီပြန်လို့လို့မရဘူး။ဟာ။ဘယ်လိုကပြန်လို့ပြန်ခေါ်ပြီးဆိုရင်ကျွန်တော်အလုံးပြန်လို့မဟုတ်ဘူး။ဝိခါကြီးရွာကနေခရီးယံဖျားကြောင်းတွေမှာတင်းရှောင်းနေတဲ့စစ်ရှောင်းလူဦးရေ2000နီးပါးရှိတယ်လို့လည်းဒေသခံတွေစီကသိရပါဗျ။ဇန်နဝါရီလ3ပိုင်းကစပြီးကချင်လူမျိုးရေးတပ်မတော်ကရင်စခန်းသိန်းတိုက်ပွဲတွေဆင်နွှဲနေတာဖြစ်ပြီးအခုရက်ပိုင်းဖကတ်မြို့မှာကချင်လူမျိုးရေးတပ်မတော်ကရင်နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်။ကျွန်မဟနာပါ
ရှမ်းပြည်နယ်မြောက်ပိုင်းတီဘောလာရှိုကြားကစစ်ရင်ချောင်းကူကွန်ခိုက်ယာယီတရားကိုကားငယ်တွေဇန်နဝါရီလ28ရက်နေ့ကနေစပြီးဖျက်ဆီးနိုင်ပြီလို့ရင်မောင်းနေစီကနေသိရပါဗျ။6ဘိန်းကအင်စီကားငယ်နဲ့အန်စာရုံးတွေတွားလို့ရပြီးနေ့စဉ်မနက်6နာရီကနေည6နာရီထိစစ်ကောင်စီတပ်ဖက်ကဖျက်ဆီးတော်လာခွင့်ပြုထားတယ်လို့ရင်မောင်းတယောက်ကပြောပါဗျ။တရားဖြတ်တန်းကားကိုတော့တတ်မှတ်နှုံထားအတိုင်းပေးဆောင်သွားလိုက်ရမှာဖြစ်ပြီးတီဘောဘက်ကနေလာရင်စစ်အင်တရားအနီကညာဘက်လန်အတိုင်း15မိနစ်ခန့်သွားရကလာရှိုဘက်ကလာရင်စစ်အင်ရွာအဝင်နတ်စင်ညောင်ပင်အနီကနေဘယ်ဘက်ကို15မိနစ်လောက်မောင်းနေရမယ်လို့ရင်မောင်းနေစီကနေသိရှိရပါတယ်။ကွန်ခိုက်ယာရီတရားကိုရေရှည်အသုံးပြုနိုင်ဖို့အတွက်ဇန်နဝါရီလ29ရက်နေ့ကနေစပြီးခီးတဲ့တင်ရင်ငယ်နဲ့ကိုပိုင်ရင်ငယ်တွေကိုသာဖြတ်တန်းသွားလာခွင့်ပြုတော့မယ်လို့ယာယီတရားကြီးကြပ်ရေးတာဝန်ခံကခီးသွွားရင်နေသိရှိနိုင်အောင်လူမှုကွန်ရက်ကနေတဆင့်အသိပေးထားပါရရှင်။ DVV ရုပ်မြင့်တင်ကြရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပါ။ကျွန်မကတော့ဝန်ဒီပါ။ကျေးဇူးတင်ပါတယ်ရှင်။